Channel ye chame sweden ga jamya yigo monomamya along Menglava kamya ASM Busy Electronic Projects kani yane chusu bare biro channel ye me sweden ga jin niku no pyo pya de ali shi bare channel ASM Knowledge so that channel adeli tha biro phwant tha bare no ASM Knowledge so that channel le ma di ni panya padat de video le de yo Cha Joshi the Name video lady or not a car, a BMB tissue yame video lady, not a Masu lady goa, Yawib, Tensabit on Mapsabare, Ajamo ASM Knowledge Channel Riule, no Sakra Lilo Biro Abijawa on, no? Who are the ASM Knowledge Channel, no channel length liu, the video Alma Chabitavare. Could the video Mara Chanomia will be Chaya Liga, how to make USB emergency light ပေါ့နော်ကျွန်တော်တို့အရေးပေါ်မီးအိမ်ပြုလုပ်နေလေးပါနော်ခုနားဒီနားသွားတဲ့ခါမှာပဲဖြစ်ဖြစ်နော်လိုအပ်တဲ့ခါမှာစာကြည့်တဲ့ခါမှာပဲဖြစ်ဖြစ်အသုံးပြုလို့ရပါတယ်နော်ကဲဗီဒီယိုလေးကြည့်လိုက်ကြရအောင်ခင်ဗျခုပြုလုပ်မယ် emergency light ကလေးအတွက်နော် frame ကိုတော့ကျွန်တော်ဒီ0မြောင်အဟောင်းလေးနဲ့နော် wiring လုပ်တဲ့နော် fiber ပြားလေးသုံးပါတယ်ဒါကတော့ LED နော် power LED လေးနှလုံးသုံးပြုမှာဖြစ်ပါတယ်အရင်ဆုံးနော်ဒီ power LED လေးတွေကိုနေရာချမှာဖြစ်ပါတယ်အဲကျတော့ခဲတူးလို့ရအောင်အရင်ဆုံးအပေါက်လေးတွေလိုက်ဖောက်လိုက်ပါမယ်ခင်ဗျာနော်ဒါရိုးရိုး LED နဲ့မတူပါဘူးဗျာဒါ power LED ပါနော်သူကအရန်လင်းပါတယ်နော်အဲကျတော့ဒီ LED ကိုကျွန်တော်parallel ဆက်မှာပါနော် parallel ဆိုတာ LED ရဲ့အပေါင်းချင်းအနှုတ်ချင်းပေါ့နော်အဲဒါကိုဆက်မှာဖြစ်တဲ့အတွက်ကျွန်တော်အခုကြီးချောင်းလေးတွေကိုအဲ့လိုလိုက်ကွေးလိုက်ပါတော့နော်ကြီးချောင်းလေးကိုနောက် LED နှလုံးရဲ့ဒါအပေါင်းချင်းအနှုတ်ချင်းဆက်လို့ရအောင်ကြီးချောင်းမရှိလဲအဲ့လိုကြီးချောင်းလေးကတော့ဘိုးဆင်ပြပါနော်ဝါယာရိုးကကျတော့နည်းနည်းပြော့တော့ကျတော့ထဲဖို့အသိဟိုကြီးချောင်းလေးကဆင်ပြပါနော်ကြီးချောင်းလေးအဲ့လိုထည့်လိုက်ပါတယ်ပြီးရင်ကျွန်တော်တို့ခဲတူးလို့ခဲနေအောင်အရင်ဆုံးကြီးရဲ့အဲ့ထိပ်ပိုင်းလေးတွေနော်ကြီးချောင်းလေးတွေရဲ့ထိပ်ပိုင်းလေးတွေကိုခဲလေးအရင်ကျွေးလိုက်ပါတယ်ပြီးရင်ဒါ LED လေးတွေနော်ခဲတူးရမှာဖြစ်ပါတယ်အဲ့အပေါင်းနှုတ်ကလည်းအဲ့သူ့ရဲ့နောက်ကျောဘက်မှာပါပါတယ်နော်သူကအပေါင်းနှုတ်ဆိုပြီးတော့ပါပါတယ်အဲ့ကျအပေါင်းချင်းနှုတ်ချင်းဆက်မှာဖြစ်ပါတယ်နော်ကျွန်တော်တို့ဒီမှာ LED နှလုံးမဲ့သုံးထားပါတယ်နော်ဟို LED အများကြီးသုံးလိုက်ရင်လည်းကျွန်တော်တို့ဒီ power bank တို့ဘာလို့နဲ့တွဲသုံးတဲ့အခါမှာpower bank အားခဏလေးကုန်သွားမှာဆိုလို့ပါเนาะဒါကတော့တော်တော်လေးလဲလင်းပါတယ်ဟိုကြာလဲသုံးရတာပေါ့ဗျာเนาะသူက LED နှလုံးမဲ့ထည့်သွင်းပြီးတော့เนาะဆင်ပြပေးတာဖြစ်ပါတယ်ဒါခဲတို့လို့ပြီးတော့ပါပြီเนาะခဲတို့ပြီးရင်ကျွန်တော်တို့ဝါဂျိုးဆက်ဖို့အတွက်ခုနကကြီးချောင်းလေးတွေကိုထပ်ပြီးတော့เนาะဒါကတော့ကျွန်တော်တို့50 ohm resistor လေးတစ်လုံးမယ်လို့ပါတယ်เนาะအဲ့50 ohm resistor လေးကိုကျွန်တော်တို့ LED ရဲ့အပေါင်းဘက်ပေါ့เนาะအပေါင်းဘက်ကိုတတ်တာဖြစ်ပါတယ်ဒါကတော့ USB cable ကြိုးလေးပါကျွန်တော်ကအဖျားဘက်ကဘက်ကိုမသုံးတော့တဲ့အတွက်ဖြတ်လိုက်မယ်ဖြတ်ပြီးရင်အဲ့မှာ wire ယူထုတ်လိုက်ရင်အဲ့မှာအနီးနဲ့အနက်စလေးเนาะနှစ်ပင်မဲ့သုံးရမှာပါကျန်တဲ့ wire တွေကသုံးစရာမလိုအဲ့ဒီအနီးနဲ့အနက်ကျိုးလေးကိုကျွန်တော်ဒီဖုန်း adapter လေးနဲ့เนาะတက်ဆင်ပြီးတဲ့အခါမှာသူ့ဘိုးဘယ်လောက်ရှိလဲတိုင်းကြည့်ပါတယ်เนาะတိုင်းကြည့်တဲ့အခါမှာကျွန်တော်တို့ 5.25 ပေါ့เนาะ 5.25 ဘိုးလောက်ထွက်ပါလားเนาะအဲ့ကျအနီရောင်ကျိုးကအပေါင်းမှာအနက်ရောင်ကျိုးလေးရဲ့နှုတ်ပါเนาะအဲ့သူ့ကိုလည်းဝါယာကျိုးစားလေးတွေကိုခဲလေးရင်ကျွေးထားပေါ့နော်ကျွေးပြီးရင်အနီရောင်ကျိုးလေးကခုနက
50 ohm resistor နဲ့တွားပြီးတော့ဆက်ရမှာဖြစ်ပါတယ်နော်အနီရောင်ကြိုးလေးက USB cable ကအနီရောင်ကြိုးလေးကဒီ50 ohm resistor ကိုတွားဆက်တာဖြစ်ပါတယ်ကျန်တဲ့အနက်ရောင်ကြိုးလေးကတော့ကျွန်တော်တို့ဒီ LED အနှုတ်ငုတ်ကိုဓာတ်ရိုက်ဆက်လိုက်အောင်ပါပဲဘာပစ္စည်းမှမလိုပါဘူးနော်ဆင်လို့အရန်လွယ်ကူပါတယ်ဘာပစ္စည်းမှနော်ထူးထူးတွေမပါပါဘူးဗျာနော် LED နဲ့ resistor လေးပဲလိုအပ်တာပါရဒီစီရိုးပြန်လေးကိုကျွန်တော်ဒီအပေါ်ကကာဗာလေးအုပ်လိုက်တာပါနော်တကယ်လို့ငွေရောင်စက်ကူလေးတွေရှိရင်တော့အထက်ထဲမှာငွေရောင်စက်ကူလေးထည့်လိုက်ရင်တော့ပို့ပြီးတော့အလင်းရောင်ပို့ပြီးတော့စူးပါတယ်เนาะဒီမှာကျွန်တော်ကငွေရောင်စက်ကူလေးမရှိလို့ဒီတိုင်းပဲသုံးလိုက်တာပါเนาะပြီးရင်ဒီ USB ကြိုးလေးအလွယ်တကူပြုတ်မထွက်အောင်ကျွန်တော်တို့ဒီကော်ချောင်းလေးပေါ့เนาะကော်ချောင်းလေးနဲ့ကတ်လိုက်ပါเนาะဘယ်လိုဆိုရင်ဝါယာကြိုးကခဏလေးပြုတ်ထွက်သွားမှာဆိုလို့ပါเนาะဒီကော်ချောင်းလေးနဲ့တိုးလိုက်ပါဒါဆင်လို့ပြီးသွားပါပြီเนาะလော်လော်လေးပါเนาะအသုံးဝင်မယ်လို့ညှော်လဲမှာလေเนาะပြီးရင်ဒါဖုံးအားသွင်းတဲ့နော် adapter လေးနဲ့ဒါလျှက်ဆက်မီနဲ့စမ်းကြည့်ပါမယ်နော်ကဲခလုတ်ဖွင့်ပါပြီလင်းပါတယ်ခင်ဗျတော်တော်လေးကိုလင်းပါဒါနေ့လေနော်နေ့လေကိုဒီလောက်လင်းပါတယ်ညဆိုရင်ဒါစကြည့်လို့လည်းအဆင်ပြေပါတယ်နော်ဒါအားလုံးလုံးကြည့်လို့ရပါတယ်နော်အဆင်ပြေမှာပါနော်ဒါကတော့လျှက်ဆက်မီနဲ့ဓာတ်ရိုက်ပြီးတော့ထွန်းကြည့်ရပါနောက်တစ်ခါဒီ adapter sorry နော်မှားတော့လို့ဒီ power bank လေးနဲ့လည်းဒီလိုထွန်းကြည့်လို့ရပါနော် power bank နဲ့လည်းလင်းပါတယ်နော်လင်းအားကောင်းပါတယ်ခင်ဗျနော်စကြည့်လို့ကောင်းရပါတယ်နော်ကဲအားလုံးအဆင်ပြေကြပါစေနော်ကဲဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နော်ဒီကျွန်တော်ရဲ့ ASM Basic Electronic Project ဆိုတဲ့ channel လေးကိုလည်း subscribe မလုပ်ရသေးရင်နောက် subscribe လေးလုပ်ပေးကြပါဦးเนาะအချိန်ရလို့ရှိရင်လည်း like and share လေးနဲ့ comment လေးတွေရေးပြီးတော့လည်းကူညီပါအောင်လို့เนาะပြီးတော့ကျွန်တော်ရဲ့ channel အသက်ဖြစ်တဲ့ ASM Knowledge channel လေးကိုလည်းအားပေးကြပါအောင်เนาะ subscribe လေးလုပ်ပေးကြပါအောင်လို့ဗီဒီယို2 ပုတ် 3 ပုတ်တော့တင်ပြီးပါပြီเนาะကဲအားလုံးကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ